ี่ยดาติงแอนจุนซีเปียนอ่ะปอเนาะซิงแอนดินี่ปอกดาတော့ညီမလေးช็อกโกแลตอ่ะ तू อ่ะ तू หลุจินในเนี่ยอ่ะ तू ยุยทาล่ะวะဟုတ်ซิบีวนนั้นนี่โอปอเนาะบาสอ่ะ तू อ่ะอกลงดิปิดตัวเองอารมณ์ तू อ่ะ तू ก็เวอดิกาแบบกุญญีปัดโมเป้เนี่ยแหละဟုတ်တယ်มาซอกอดิกาก็ดิชอรุเวดิอภเฝ่เมตตาอติญชีซวยอภเฝ่เลยปอเนาะมาป่วนในนี่มาอุสาอองเนี่ยอภเฝ่เลยมาชอแล้วปาวนท่าเพราะดีล่าชอจ่าปอเนาะดีล่าชอกูยุยอ่ะปอเนาะชอหลุจินในเนี่ยเลยยุยบาซอชอဒါမှစဉ်းစားရတဲ့အချိန်မင်းလည်းပေါ့နော်အစားတော့ပေးရမလားပေါ့နော်ဒါမဲ့အခုချိန်ကာလမှာကလူတိုင်းကငွေကြေးရရန်ခက်ခဲလေဆိုတော့အဲ့ဒါစဉ်းစားတာအော်လို့ဟိုပစ္စည်းရဆန်နေစီရသူများရဲ့လှူနေရပဲပြီးတော့ဒါရီကအချိန်မျိုးပတ်စံရှင်ဝယ်လို့ရတယ်ဆိုတော့ဟိုပတ်စံပဲလှူချင်တယ်ပေါ့နော်အားနဲ့ကွာအကြံပေးအမတို့ပတ်စံပဲလှူကြမလားဆိုပြီးတော့အားနဲ့ပဲဟိုဒီအရောက်ပေါ့နော်အရောက်180 182ရောက်ပေါ့နော်အဲ့ဒါကိုပတ်စံတယောက်ကိုဘလောက်ဘလောက်တတ်မှတ်ပြီးတော့ပတ်စံရဲ့ဒါခောက်ဆွဲချောက်ခောက်ဆွဲချောက်ကတက်တက်အလှူရှင်ပေါ့နော်ငါချောကပတ်စံပေါ့ပတ်စံလေးနဲ့လှူတာပေါ့ဟုတ်လူပြောမယ်တူတူပါမယ်ဝေးရပြီးတော့အထူးသဖြင့်ဒီထဲမှာအနုပညာရှင်သမားတွေအများဆုံးပါတယ်ပေါ့နော်ဒါပေမဲ့အနုပညာနဲ့ဆက်ဆက်ပြီးတော့ပါရဲ့ဒီဇိုင်နာတွေလည်းပါရဲ့အမှအဲ့လိုမျိုးခါကြတော့ဟိုပြမယ်အဝေးရလူတွေလည်းပါတယ်ပေါ့နော်နေရလူမျိုးလည်းပါတယ်အဲ့ခါကြတော့ဟိုကျေးဇူးတင်တယ်ဘာဖြစ်လို့လဲဆိုတော့ကြတော့ဟိုဒီအထူးသဖြင့်တော့ဒီရန်ကုန်မှာပဲလူပြစ်တာရန်ကုန်နဲ့အနီးဆုံးနေရာမှာပဲလူပြစ်တာအများဆုံးပဲပေါ့နော်ဒါပေမဲ့အဲ့လိုနေရလူတွေအားစားအဲ့လိုမျိုးပါပြီးတော့ကိုယ့်ရဲ့ဒီအလှလေးမှာအနုပညာရှင်တွေအများဆုံးပါဝင်တဲ့အလှလေးမှာပါပြီးတော့လူတွေရဲ့အတွက်အလှလေးဖြစ်မြောက်သွားတဲ့အတွက်အရန်လန်ဝမ်းသာရဲ့ကျေးဇူးလည်းတင်ပါတယ်ဒါပြင်ကအလူရှင်လေးပါပေါ့နော်အမြင်ကလူရှင်ပိုးရွားကြတော့ငွေတော့ဒီတလောက်2000ဖြစ်တဲ့အတွက်ပိုးရငွေသားတော့လုံးဝလက်မခံဘူးအဲဒါပေမဲ့အပြင်ကနေပြီးတော့ပစ္စည်းပေါ့အခုလူခောက်ဆွဲကြပေါ့ဒါဆိုရင်အမေရိကတယောက်အဲကိုဘိုးဘိုးတော်တို့မိသားစုကနေပြီးတော့ဒီခောက်ဆွဲကြကိုသူကလှူတာပေါ့နော်အဲ့လိုမျိုးဆိုရင်တော့ပိုးရအအပြင်ပစ္စည်းကိုလက်ခံနေပေါ့အတူတွဲပြီးလှူပေးတယ်ပေါ့နော်ပိုးရငွေသားတော့လက်မခံဘူးမှာပစ္စည်းဆိုရင်လှူခြင်းနဲ့ဆိုတော့ပိုးရရဲ့ဒီမြစ်တာအတင်ချေကူလေးမှာပါဝင်ပြီးတော့ပိုးရနဲ့လှူဒန်းနိုင်ပါတယ်လို့ဟုတ်လေးစားပါတယ်ဒီဖက်ကိုမှပွင့်နေနေပါပေါ့နော်သူဥဆောင်ပြီးဥစည်းဥဆောင်ပြီးတော့ဒီဖက်ကိုလေးသူဒါအားလုံးစစ်စစ်ရုံးလဲဖြစ်အောင်သူသူထောင်းနိုင်တယ်ဆိုတော့အမောက်လည်းလေးစားပါတယ်ပြီးတော့စိတ်ရှုပ်ခံပြီးစိတ်ပင်ပန်းခံပြီးသူအများကြီးသူမနေ့ကမှသူနေပြီးတော့ပြန်ရောက်တယ်ပြောတယ်တကယ်လည်းအလုတ်လုံနိုင်တယ်ပေါ့နော်ဟို pride စိတ်ဆိုတာတောင်းတောင်းနဲ့မရပေါ်ပင်လှုပ်ချင်တဲ့စိတ်နဲ့မရဘူးလေဒါသူကိုယ်တိုင်လည်းဝါသနာပါလို့ပင်ပန်းခံပြီးဥဆောင်ပြီးလုပ်တဲ့အတွက်သူနဲ့အတူတူလည်းပါဝင်ပြီးတော့လှူဒန်းခွင့်ရတဲ့အတွက်လည်းပြောပါတယ်လို့ရှေ့ဆက်ပြီးတော့လည်းအမားနဲ့အတူတူဟိုကိုတက်နိုင်တာလေးလည်းလှူဒန်းချင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ไอ้ตายกว่า